ဆရာမမမိုးအင်လျာရဲ့သမုတ်180မြင့်မင်း33တွဲဆိုတဲ့ဝတ္ထုလေးကိုအပိုင်း17နေနဲ့ဖျက်ပြပေးမှာဖြစ်ပါလေ။ရစ်ချတ်တယောက်သူ့စီအမြန်ဆုံးရောက်လာပြီဆိုတာနော်ဆယ်လီသိပြီးသားပင်နင်ပါရီရှောက်လုံနေရလဲဆယ်လီ။ရစ်ချတ်ကသူ့ကိုဒေါသဖြင့်မေး၏။နော်ဆယ်လီကတော့စေးပေါ်လိုက်ခဲလေ။အေးဆက်ဆက်မူရာဖြင့်တုံ့ပြန်သည်။ဘာလို့ရှောက်လို့ရမှာလဲ။လုတ်တင်လုတ်ထိုက်တာတွေလုတ်တာပေါ့ဘိုင်းတာမှနေ့ဟာနေကလေးကချင်းနေချင်းတိုင်းငါသားတွေကိုတောင်းပို့မြောက်ပို့ရှောက်ပို့ပြတယ်ငါသားတွေကိုမိဘမယ်ကြောင့်ပို့ပြင်ရငါမသိသေးဘူးဟဲ့နေလင်ကြီးငုတ်တော့ငါတယောက်လုံးရှိသေးတယ်ဩဒီလိုတော့လေရှင်ရတိပါလားခွေးတွေဝက်တွေလိုပြစ်ထားပြီးမှကြောက်ကိုလာပြီးအပြစ်တင်နေနဲ့ရှင်တောင်းဝင်မြူလို့ကောင်းရကောင်းကြောင့်ပို့ထားရတာတယ်လေငါရစ်ချတ်ကလက်ဝါတစ်ဖက်မြောက်ကရွယ်သည်သို့တော့တကယ်တမ်းကျတော့နော်ဆယ်လီကိုသူမရရဲ့လက်ယုံအားကိုနေတော့နော်ဆယ်လီကိုအနိုင်ကျင့်ရပေတော့မြမရဒီလိုသာရှင်ပြိုင်ကြစတန်းဆိုလင်နော်ဆယ်လီတလောကလုံးကိုရှင်ဝန်သည်ပစ္စည်းဥစ္စာအဆင့်တန်းနဲ့မတရားဖြစ်စီနှိမ့်ကွပ်မှုများကြောင့်သာဘဝကိုအရှုံးပေးရခြင်းဖြစ်၏လူတကာကိုလက်ယုံအားကိုနေတာရှင်ပြိုင်လို့ရမည်ဆိုလင်နော်ဆယ်လီတို့အားလုံးရဲ့ထိတ်ဆုံးပုံမှာရောက်နေတာကြားလာရောပေါ့နော်ဆယ်လီ၏ဆူရှသောမျက်လုံးများကိုကြည့်ပြီးရစ်ချတ်၏လက်ကလည်းတဖြည်းဖြည်းအောက်ကိုပြန်ကျသွားသည်။ရိုက်ဆံပါ။ရှင်ရိုက်ဝင်ရိုက်လိုက်ဆံပါ။ရှင်ကြုတ်ကိုအမျိုးမျိုးနှိမ့်ဆက်ပြီးဒီထက်ပိုစရာဘာမှမရှိတော့ဘူး။နင့်လိုသာပြောရမယ်ဆိုရင်ငါဘွားလည်းနင့်ကြောင့်ပျက်စီးခဲ့တာပဲ။နင်နဲ့သာမတွေ့ရရင်ငါဟာငါကောင်းစားနေတာကြားလှပြီ။ရစ်ချတ်နှုတ်မှပွင့်ထက်လာသောစကားတွေအားလည်းသူ့ဘက်ကကြည့်လျင်တော့မှန်သည်ပင်သို့သောဒီဇက်လံကိုနော်ဆယ်လီကစားခဲ့ခြင်းမဟုတ်ဒီအတွက်တော့တာဝန်ကျင်းသည်ပင်ဖြစ်လာသည့်နောက်ပိုင်းမှာတော့ကိုယ်အခွင့်အရေးကိုကိုယ်တိုက်ယူရသည်မှာတရားမျှတမှုရှိသည်ဟုယုံကြည်ဘာပဲဖြစ်ဖြစ်စကားကိုတော့အတင်မခံဒါကတော့နင်ကသူများသားသမီးကိုအချောင်ရမလားလို့ကြံခဲ့တာကိုဟဲ့မရလို့လူယူလိုက်ရတာမဟုတ်လားနင်လူဘာဝစကားမပြောနဲ့နင်လိုကောင်မမျိုးငါမလို့ချင်းလှဲမကြည့်ပဲနေလို့ရတယ်ဟဲ့ငါကမိုက်လုံးကြီးလို့စကားတွေကပြောရင်းနဲ့ယဉ်တည်လာသည်နှလုံးသားရေးရာကိုဘဝအစဉ်တန်းနဲ့နှိုင်းရှင်ကြရပြီဆိုမှတော့အဘယ်သို့လင်ပြည့်ပြည့်ချုံဝင်နိုင်ပါမည်နည်းအခုငါသားတွေဘယ်ရောက်ကုန်ပြီလဲတီးလျက်နေမိချင်းပင်ဖြစ်၏တစည်းဒေါ်လာစိန်ထံမှအားလုံးကြားသိပြီးဖြစ်ပေမည်တင့်အောင်လဲနော်ဆယ်လီကတမင်သွားပြောခဲ့သည်မဟုတ်လားသိပြီးသားမဟုတ်လားတယောက်ကစစ်ထဲဝင်သွားတယ်တယောက်ကဖြာပုံရောက်သွားပြီလေပရာဟိတကြောင့်မှာနင်လူကံနဲ့ရတဲ့သမီးကိုတော့ကောင်းကောင်းမွန်မွန်ထားပြီးငါသားတွေကိုတော့လူညွတ်တော်အောင်လှုပ်ပြတယ်ကြည်ဒီသမီးကိုသူပြစ်ပြစ်ခါခါပြောရသည်သူ့အသွေးသားနဲ့ဖွဲ့စည်းထားသည့်သမီးကိုလူတကာသမီးတဲ့တနည်းအားဖြင့်တော့နော်ဆယ်လီ၏အသေးနှလုံးကိုပုတ်ခတ်စော်ကားခြင်းပင်အထီရောက်ဆုံးထိုးနှက်ခြင်းပင်သူ့ထိုးနှက်ချက်သည်မတရားထိုးနှက်ချက်ဆိုတာသူကိုယ်တိုင်တည်လျက်နဲ့တမင်ပြုမှုခြင်းဖြစ်၏ဒီသမီးကိုထီလင်နော်ဆယ်လီအသေးနှလုံးကဆက်ဆက်ခါနာတက်မှန်သည်၍တနိုင်တမင်အနိုင်ယူခြင်းပေလောမပြောတန်းနင်ကသမီးကိုမပုတ်ခတ်နဲ့မတရားမပြောနဲ့ပြောတယ်လीနင်ကဒီသမီးတယောက်ကလည်းဘဲသားသမီးကိုဂယူဆိုင်လို့လဲနော်ဆယ်လီကဘဝဉဏ်အောင်ကုန်းအော်တော့သည်သမီးအတွက်ဘာများတောင်းဝင်ယူရလို့လဲသူ့ဘိုးအေကကြွေးထားတာနင်အသိသားတွေကိုဟော်ရီကကောင်မကကြွန့်ခံကြွေးနေရတာဘယ်တောင်းစားကငါပြလာပြီလို့လဲနင်ကောင်တောင်းစားနဲ့မနိုင်နဲ့ငါအစဉ်ပြေရင်ပေးနေတာပဲနည်းနည်းပါးပါးစောင့်ပါအောင်လားခုလဲပတ်စံရရဲဆိုလာပေးတာနင့်ကငါအိမ်ငါပေးထားတာခုတော့နင်နေချင်တိုင်းနေဖို့ဖြစ်နေပြီငါကဘာလုပ်နေလို့လဲဘယ်သိနိုင်မလဲနင်ကောင်နည်းနည်းလေးမှမစော်ခိုင်းရရင်မနေနိုင်တော့ဘူးလားအေးနင်တယောက်နဲ့နေမယ်ဆိုရင်တော့နင့်ကငါတပြားမှမပေးနိုင်နင့်ကနေရှာအရင်ကလဲရှာနေတာပါပဲအခုလဲကလေးတွေကိုတတ်နိုင်သမျှထောက်ပံ့ဖို့ရှာရအောင်ပါပဲရှာပါရှာပါနင်ရှာနိုင်မှငါသိပါတယ်တတိခဲမကြီးရဲ့ယော့နင်ငကက်ပြန်ယူဖះသားကြမလို့ငကက်လေးတခုတော့ပြန်ရည်စောစောကပြောတော့ငါ့ကိုပတ်စံလာပေးတာဆိုရစ်ချတ်ကသူ့ကိုစိုက်ကြည့်နေသေးသည်ပြီးတော့မှငွေနေရာကိုမပေးချင်ပေးချင်နဲ့ထုတ်ပေးသည်နင်တယောက်တည်းအတွက်တော့ငါမထောက်ပံ့နိုင်တော့ဘူးဒါပြင်ရှင့်သားသမီးတွေကရောဒါငါဟာငါကြည့်စီမယ်မယ်နင်ဘာမှပူစရာမလိုဒီလိုဆိုလဲပြီးတာပါပဲရစ်ချတ်ကဒေါသနှင့်လာပြီးဒေါသနှင့်ပြန်သွား၏
နော်ဆယ်လီရင်ထဲမှာတော့ထူးထူးခြားခြားပါများမဖြစ်တော့ဖြစ်စရာလည်းမကြံတော့သူ့ရင်ထဲကဒေါသတွေကအခွန်ငွေတွေဖြစ်ကုန်ပြီသို့တော့ရစ်ချက်ဤကြောပြင်ကိုကြည့်ပြီးအတန်ငယ်ငိုင်နေမိသေး၏နောက်တော့မှစေးဘောလေးကိုကောက်ဖွားဖို့တတိယလေးသည်ပျော်ရွှင်ဖွယ်ကောင်းသောဘဝအစိတ်ပိုင်းလေးကတည်ငယ်လာ၏သားဆန်နီထွန်းနဲ့အတူရောက်ခမအိမ်ပေါ်သို့ရောက်ခဲ့ရပြီးသည့်နောက်တွင်ရစ်ချက်ကလည်းသူ့ကိုရှောင်လွှဲရမရတော့နော်ဆယ်လီသည်ဥထွန်းလာဖြူဤချွေးမဖြစ်တရားဝင်လာခဲ့သည်သို့သောကုန်ပကတနတိုင်ဝင်ကိုအလွယ်တကူကြော်လွားရမရမြစ်ကိုအလျားလိုက်ကူရသလိုပင်ပန်းလွန်လာချေနော်ဆယ်လီတို့မိသားစုအတွက်ခြံထဲတွင်အင်္ဂလိပ်တစ်လုံးတတ်တတ်ဆောက်ပေးသည်အင်္ဂလိပ်ဆုပ်လို့လေနော်ဆယ်လီဤဘဝတတ်တတ်သားတွင်နေထိုင်ခဲ့ရသမျှထဲ၌အသက်ရှင်အသက်ရဆုံးအဆင့်တန်းအမြင့်ဆုံးပင်ဖြစ်လေသည်အင်္ဂရေအချောခင်၍အောက်ကျွမသောအင်္ဂလိပ်သည်ပုံပြင်ထဲကရဲတိုက်ကလေးတစ်ဖွဲလာပါ၍ချစ်စရာကောင်း၏ဤသို့ဖြစ်လာရခြင်းမှလည်းជីကြီးဒေါ်လှစိန်၏ဖေးမကူညီမှုများကြောင့်ဖြစ်၏ជីကြီးဒေါ်လှစိန်ကစန်နီထွန်းကိုအလွန်ချစ်သည်ရစ်ချက်၏မိဘများကတော့တရားသဖြင့်စီစဉ်ပြီးုံကလွဲ၍လိုက်လိုက်လဲလဲမရှိလာခြင်းနော်ဆယ်လီသည်အိမ်တွင်သို့ဝင်ခွင့်မရစွတ်ဖက်ရမရတွင်ကျခွင့်မရှိထင်ထင်ပေါ်ပေါ်လူတိမခံရသို့သောမိဖို့ချောင်ကိုတော့ဝင်ခွင့်ရှိဤဒီမှာအကြီးမားဆုံးသောအခွင့်ရေးပေးသည်နော်ဆယ်လီသည်ဖျားသခင်ဖန်ဆင်းပေးသောသူဤလက်နှစ်ဖက်ဖြင့်ယောက်ခမနှင့်ယောက်ျားကိုအလုတ်ကျွေးပြူရပြန်လေသည်တအိမ်လုံးသည်နော်ဆယ်လီဤလက်ရဖြင့်ရှင်တန်၍နေ၏ယောက်ခမကချွေးမဖြစ်မထားခြင်းသည်တိုင်းကျွန်းနွန်သောအစီပါအဖြစ်အတိမတ်ပြူရလာရ၏။ဘာပဲဖြစ်ဖြစ်နော်ဆယ်လီ၏အခြေအနေကတော့ယခင်ကထက်ဆာလင်းများစွာတိုးတက်ခဲ့ပြီးသားဆန်နီထွန်းသည်ရစ်ချက်ထွန်းလာဖြူ၏သားနော်ဆယ်လီ၏သားဥထွန်းလာဖြူတော်မြစိန်တို့၏မြေဒါကိုမြည်သူညင်းနိုင်သည်နီမြည်တို့ပင်ဖုံးကွယ်ထားသည့်ဖြစ်စီပဝင်ခြင်းကသိရှိခဲ့ပြီးနော်ဆယ်လီ၏အဓိကရည်ရချက်ကလည်းဒါပဲဖြစ်၏သူသည်အဖေမပေါ်သောကလေးကိုမမွေသူသည်သူတို့ဘာ၏အစီဘာသာဖြစ်၏အပြောမရမဟုအကျင့်ပြတ်သူမဟုသူနှလုံးသားသည်ရင်ကျက်၏တို့တော်လေလွင့်ခြင်းမရှိနော်ဆယ်လီထက်ဆာလင်းသားဆန်နီထွန်းကအင်ကြီးပေါ်တွင်များစွာခွင့်ရရ၏ဥထွန်းလာဖြူ၏မျက်နှာသားကတင်းမာလာတော်လေမြေးကိုမြင်လျင်သူမျက်လုံးများပြော့ပြောင်းလာစမြင်တခါမျှတော့လက်နှင့်ကောက်၍မချီစဘူးတို့တော်သူချေရင်ဝယ်ပြေးလွားဆော့ကစားနေသောကလေးကိုကြည့်ကဥထွန်းလာဖြူ၏နှကမ်းများသည်ပြုံးရောင်ရောင်ဖြစ်နေတတ်လေသည်ရစ်ချက်ကတော့အိမ်ကက်သည်မရှိပေပတိန်သူ့သွားနေသည်ကများ၏ဘာပဲဖြစ်ဖြစ်ယခုလောအချိန်မှာနော်ဆယ်လီသူ့ကိုတိုက်ခိုက်နေစရာအကြောင်းမရှိတစ်စည်းဒေါ်လာစိန်ကလည်းမကြခဏရောက်လာကသူတို့သားမိကိုကြည့်ရှု၏သူ၏လောရဲ့အတွက်များစွာဂုဏ်ယူလျက်ရှိကတတဝါတရား၏အသက်ကိုကယ်ဆယ်လိုက်ရသလိုကုသိုလ်ယူလျက်ရှိခြင်းကြီးကလည်းလေးလေးမမာနေပေါ့ဤဒီလိုအခြေအနေဖြစ်လာတာဘလောက်ပျော်ဖို့ကောင်းတယ်လဲသူပြောပုံကနော်ဆယ်လီတရားမတန်မရာနေရာမျိုးမှာရောက်ရှိနေသည်ဟူသည့်သဘောပင်တကယ်တော့နော်ဆယ်လီသည်အိမ်ကိုရောက်လာရခြင်းသည်ဥထွန်းလာဖြူတို့မိသားစုအတွက်ကျွန်ကောင်တရားကိုရရှိခြင်းပင်မဟုတ်ပါလားသို့တော့နော်ဆယ်လီကဒီဝတ်တင်ရင်ငုံနှောက်ပိတ်တာနေတာ၏။ဘာပဲဖြစ်ပျော်သူ့ရည်ရွယ်ချက်ကအောင်မြင်ခဲ့ပြီ။သူ့သားနှင့်သမီးတွင်အဖြစ်ရှိခဲ့ပြီ။အလိုညီကခရစ်ရလား။ជីကြီးဒေါ်လာစင်ကနော်ဆယ်လီ၏စန်းစာအုပ်လေးကိုမြင်သွားသဖြင့်မေးသည်။ဟုတ်ကဲ့။အင်းလေးသူ့တစ်ပါးရဲ့ယုံကြည်ကိုးကွယ်မှုတော့ပိတ်ပင်လို့မကောင်းပါဘူး။ဒါပေမဲ့တို့ရဲ့မျိုးတွေကိုတော့ဗုဒ္ဓဘာသာကိုတတ်ဝင်ယုံကြည်စေချင်တယ်။နော်ဆယ်လီနားလဲပါသည်ပြီးတော့ဘာသာတရားနှင့်ပတ်သက်လို့လဲနော်ဆယ်လီရင်ထဲမှာပြင်းပြင်းထန်ထန်မရှိလားမတ်အင်နီစီမာနေစဉ်ကမတ်အင်နီယောက်ျားအကိုကြီးဤဂျေဇူးကြောင့်ဘာသာတရားနှင့်ပတ်သက်၍မှတ်သားရမှန်သိခဲ့၏အသေးမှလည်းဆရာမကြီးဤဂျေဇူးကြောင့်ထာဝရဘုရားသခင်ဤဩဝါဒများကိုနားကြားခဲ့ရသည်ပြင်းပြင်းထန်ထန်တော့မဖြစ်ခဲ့မတီငိန်သည့်ဘွားကိုရုံးကန်နေရသည့်နှစ်ပေချိန်တွေကုန်လွန်ခဲ့၏။ယင်ထဲတွင်နာကျင်ဆူးရှလွန်သည့်အခါများတွင်တော့ဖျားသခင်ကိုစိတ်ထဲမှတိုင်တယ်မိတတ်ပါ၏။ရစ်ချက်ကညီကိုဘာမှမပြောဘူးလား။မပြောပါဘူးជីကြီး။အေးလေ။ဒ
ီကောင်ကလည်းပါမစို့ပေါ့ပေါ့ဆဆနေတတ်တာကိုပေါ့ပေါ့ဆဆနေလို့လေဒီလိုဖြစ်တာလေနော်ဆယ်လီကတော့ဘာမှမပြောချေရစ်ချတ်နဲ့ပတ်သက်ရင်သူ့ရင်ထဲမှာပြောစရာတွေများလို့ရင်ဘာကိုမှမပြောဖြစ်တော့တခုတော့ပြောစရာရှိသည်ရစ်ချတ်ကသူ့ကိုဘယ်တော့မှပြန်မလုံးတကယ်တော့သမီးဂျူနာကိုဝင်ရှိစဉ်ကတည်းကသူ့ကြောခိုင်းထွက်သွားရေးရသည်ပင်ဒီလိုတွေးပြန်တော့လေရစ်ချတ်ကိုပင်ဂျေစုတင်ရပြန်လေငါတို့နဲ့နေရင်တော့ညီဗုဒ္ဓဘာသာကိုစိတ်ဝင်စားရလိမ့်မယ်တဖက်လူကအရေးတကြီးဖြစ်နေတော့လေနော်ဆယ်လီအတွက်တော့ဘာမှအရေးမကြီးဒီတော့လေအလွယ်တကူပင်ခေါင်းငင်ပြာဤကျမတော့ဘာမှဆွဆွလန်းလန်းမရှိပါဘူးជីကြီးရဲ့ជីကြီးတော်လာစင်ကမျက်လုံးဝင်းရည်ကြည့်သည်အေးလေညီတို့တော့ကတော့ဟုတ်တာပေါ့ဩဇာအာဏာအရှင်ဝါရှိသူတို့ဤထုံစံအတိုင်းတဖက်လူကစီစီပိုးပိုးပြောသည်ကိုခံရပေါင်းများ၍နော်ဆယ်လီစိတ်ထဲကမြည်သူများမဖြစ်တော့ဘာပဲဖြစ်ဖြစ်ជីကြီးတော်လာစင်ကသူ့ရဲ့ဂျေဇူးရှင်လည်းဖြစ်သည်မဟုတ်လားတလောကလုံးရှိလူတွေကိုတည်ငြိမ်ခံနိုင်ခဲ့ပါလေဒီလိုဂျေဇူးရှင်မျိုးကိုဘာကြောင့်တည်ငြိမ်ခံနိုင်ရမည်နည်းဆန်နီကြီးလိုက်တော့ငါအိမ်ကိုခေါ်သွားရမယ်သူ့ကိုကြောင်းထိုင်မြမနာမည်မှဲ့ပြင်ရမယ်နေတဲ့နန်တဲ့ပြန်ဘေးရင်တွက်ခိုင်းအောင်မှာပဲ။ तू आ ဘာနေတာလဲ။စနေသားပါ။အလို तू မကရော။ तू မအင်ကလေ။နေတက်ကြီးပဲ။ကြီးကြီးတော်လာစိန်သည်တအိမ်လုံးကိုညွန့်စားညွန့်ကြားဩစာပေးပြီးမှပြန်သွားလေးရှိသည်။ရစ်ချတ်၏အဖေဦးထွန်းလာပြုသည်ကြီးကြီးတော်လာစိန်ကိုတော့လေးစားသည်။သူတို့ကဆွေရိပ်မျိုးရဲ့မကင်းသူတွေလည်းဖြစ်သည်။ဒီလိုနဲ့နော်ဆယ်လီသည်အထက်တန်းလွာလူလောကကြီးအစွန်ဖြားလေးတနေရာတွင်ခိုကန့်နာနေခွင့်ရခဲ့သည်တခုပဲရှိ၏သမီးဂျူနာရစ်ချတ်သည်သမီးဂျူနာနှင့်ပတ်သက်လျင်အမြဲတမ်းပြပြခါခါပြောသည်ဂျူနာကသူ့သမီးမဟုတ်တယ်ထို့ကြောင့်ဂျူနာကိုသူ့ဖိုးစီမှာပဲထားရသည်ဒီကြောင်းကိုတွေးမိလျင်နော်ဆယ်လီစိတ်ထဲကမချမ်းမြေသို့သောသူ့တိုက်ပွဲကပထမအဆင့်ပဲရှိသေးသည်ကြည့်ရှုလို့ဖျားသခင်ကငါ့ကိုကူမတော်မူသည်ဒီတစ်ခါအသင်းမှအဲလင်းနှင့်ပြတ်ဆုံးကြရ၏မခင်စိန်တို့ခင်တန်းမြင့်တို့ရောက်နေ၍ပျော်စရာကြီးဖြစ်နေ၏ခင်တန်းမြင့်ကအနေငယ်ဝါလာသည်သို့သောသူ့ခန္ဓာကိုယ်ကတစ်ခေါက်ထက်တစ်ခေါက်ပို၍ပုံမကျပန်းမကျဖြစ်လာ၏ဘယ်နေရာကဘာလို့နေမှန်းတော့မသိဝိစာများကတော့ပို၍ပြောင်းလဲလာတာအမှန်ပင်ခင်တန်းမြင့်ကိုကြည့်လျင်မြည်သည့်အခါများညွန်းညွန်းငယ်ငယ်မတွေ့ရအမြဲတမ်းတက်ကြွလန်းဆန်းနေ၏ခင်တန်းမြင့်သည်သူ့ဘဝကိုသူမကျင်မနှက်ဖြစ်သည်ဟူ၍လည်းဘယ်တော့များမရှိ။နော်ဆယ်လီတို့ကိုနော်ဆယ်လီတို့လိုလည်းမိသူကိုများစိတ်နာ၍မနေ။သူ့ဘဝနှင့်သူတို့အဆင်ပြေ၍နေ။ကြံလူတွေကမိသူပင်မင်းငေါ်ကြစီကမူသူကမမူ။သူ့ကိုမနာလို့ရရှုံချသည်ဟုပဲသူကထင်သည်။ယခုလည်းကြည်။အများအမြင်ကဲရအောင်သူက secret ကိုဟန်ပပဖွာ၍နေ။သူ့အတွက်ကြောင့်အသင်းကိုရောက်လာတော့ခိုးကိုရမယ်မင်းကလေးတွေအားငင်စရာဖြစ်ရသည်ဟိုကောင်မပုံကဘလို့ဖြစ်နေတာလဲဤပါဇက်အငြိမ်မနေနိုင်တော့အဲလီကပြော၏ဘာဖြစ်ဖြစ်ပေါ့အေးညီရလဲငါမျက်စီထဲမှာကြည့်လို့မရဘူးဤကောင်းပါတယ်ဤလှလို့ဝါလို့မခင်စင်ကပြော၏ရှေ့ရကြည့်ရင်တော့ကောင်းပါတယ်နောက်ကကြည့်တော့ဘာဖြစ်နေလို့လဲဘာဖြစ်ရမလဲဇီးလျှော့ထားတော့ဖျင်ပြားနေတာပေါ့သူတို့တူတူကြည့်ကြည့်ကြည့်လိုက်ကြသည်ခင်တန်းမြင့်ကလည်းသူ့အကြောင်းပြောနေမှန်းသိသည်သို့တော်မည်သူကိုများကယူမဆိုင်သူကတခြားသူတွေကိုပတ်စံမရှိ၍အစီပါလုံးနေသူများဟုသဘောထား၏သူ့ကိုသူတော်ထိုသူမြင်ဟန်မတူသူကစီးပွားရေးလုပ်ငန်းတစ်ခုကိုချက်ချက်ချာချာလုပ်တည်ခိုင်မျိုးဖန်ထားသည်ပါပဲဖြစ်ဖြစ်ဆ ्याम မကြီးရှေ့မှာတော့သူကကြုံနှံဟန်ပြသည်ဆ ्याम မကြီးကိုလာစင်မှန်မှန်ငွေကတော်သည်တကယ်တော့နော်ဆယ်လီတို့အားလုံးမှာရာသီလခါထဲမှာအသင်အတွက်အချိုးကျရန်ပုံဝင်ထည့်ရလေးရှိ၏လခ150ရလင်တလ15ချက်ထည့်ရလေးသည်200ရလင်20ထည့်ရသည်သို့တော်မထည့်သူကများသည်မထည့်လင်လဲဆ ्याम ကြီးကဘာမှမပြောပေခင်တန်းမြင့်ကတော့ထို့သောမဟုတ်လစဉ်မှမှန်အလူငွေထည့်သည်ညီသည့်နေရာကိုပဲရောက်ရောက်မမေ့မလျော့မှမှန်ထည့်၏ခင်တန်းမြင့်ကိုကြည့်ပြီးနော်ဆယ်လီပါစိတ်ပြလာသည်ဖြင့်ဝရန်တာဘက်ကိုထွက်ခဲ့သည်အဲလစ်ကသူ့နောက်ကိုလိုက်လာသည်ဘလို့လဲကောင်မရဲ့ညီကြည့်ရတာတော်တော်အဆင်ပြေနေပုံရတယ်အဲလစ်ကနော်ဆယ်လီနားမှာနှက်ကလေးကိုကြည့်ကပြော၏ဒါပေါ့ဤနော်ဆယ်လီကခက်တီတီဖြင့်ပြန်ပြောသည်ဝရန်တာတွင်သူတို့နှစ်ယောက်ထိုင်မိကြ၏အပြင်ဘက်တွင်မိုးကတဖွဲဖွဲရွာနေသည်
အသိန်းကိုမကြမီရမရောက်လာတော့ကောင်မလေးတယောက်သည်လမ်းမဘက်ကငီးမြော်ကစိတ်ပြက်လက်ပြက်ထိုင်နေသူ့ကိုမြင်မြင်ချင်းကရင်မလေးမှန်တီတာလာသည်အသားဖြူ၍မျက်နာကအပြည့်ကင်းစင်သည်တမီဂျူနာတို့အရွယ်လောက်ပင်ရှိဦးမည်ဂျူနာကိုတတိယတော့နော်ဆယ်လီစိတ်ကလေးလံသွားပြန်သည်ငါတော့အဆင်မပြေပြန်ဘူးအေးအဲလီကခန့်ညင်းကြီးလေးပြောသည်အဲလီညင်းညူတန်ကိုကြားရခဲ့သဖြင့်နော်ဆယ်လီစိတ်ဝင်စားသွားသည်မဖြစ်လို့လေငါသာသူ့ပထွေးနဲ့မတည့်ဘူးအေးညီယောက်ျားကသဘောကောင်းတာပဲမဟုတ်လားအေးလေအဲ့ဒါသူ့ဖေကသွေးထိုးတာဟိုမင်းမစနက်ပေါ့အေးသူတနည်းအားဖြင့်လည်းငါ့ကိုကလက်စားချေတာပေါ့ဘလို့ကလက်စားချေတာလဲသူ့အိမ်ထောင်ကြီးကိုငါဖျက်ဆီးခဲ့တယ်ဆိုပြီးငါ့အိမ်ထောင်ကြီးကိုလည်း तू ကဖျက်ဆီးတာပေါ့ဟုတ်လားဒီခါတော့အဲလစ်တီတကယ်ပင်စိတ်ပြက်လက်ပြက်ဖြစ်နေပြီအမြဲတမ်းနိုင်ယူခဲ့တော့အဲလစ်တီဒီတခါရှုံမိတယ်သူ့ဖေကသူ့သားကိုတော့ချစ်တယ်လေလာစင်မမှန်ကြောင်းစိတ်ပြီးတယ်ပို့ပို့ရှင်ရှင်ဆိုပါတော့အဲ့ဒီတော့ထုံးစံတိုင်းငါကလည်းယူသုံးမိတယ်လေအဲ့ဒါကိုဟိုမိမကပြောတယ်တဲ့တားကိုထောက်ပံ့ရတာတော့သူအဖြစ်မပြောချင်ဘူးဒါပေမဲ့သူ့နောက်ကပထွေးကိုပါထောက်ပံ့နေရတာကတော့မကောင်းဘူးဘာဘူးဘာညာပေါ့အေးအဲ့ဒါကိုကလေးကနားအောင်ပြီးငါတို့လင်မြအောင်ရန်လှုပ်တာပေါ့လောကမှာအင်အားနေသူကအင်အားကြီးသူကိုရှင်ပြန်ရသည်ဆိုဒီမှာရေရှည်မှာတော့ဘယ်လွယ်ပါမလဲဒီအကြောင်းကိုနော်ဆယ်လီကသဘောပေါက်ခဲ့တာကြားပြီးအဲလစ်ကယခုမှလိန်ခံရခြင်းဖြစ်သည်သူတို့ဘာအိမ်ထောင်ရေးကိုဖျက်ဆီးပစ်ခဲ့ခြင်းမဟုတ်သူ့ဘဝကိုဖျက်ဆီးသူထံမှတရားသဖြင့်အခွင့်အရေးကိုရယူခဲ့ခြင်းသာဖြစ်ထို့အတွက်နော်ဆယ်လီတို့မှအပြစ်ရှိပါသလားအပြစ်ရှိ၍အပြစ်ပေးမည်ဆိုရင်လိန်ခံရုံသာရှိတော့၏ညီခုဘယ်မှာလောက်ခဲ့လဲဒီအကြောင်းလည်းပြောချင်ပါဘူးအေးဒါကြောင့်အစ်မပြေဘူးလို့ပြောတာပေါ့ဘလို့ဖြစ်လို့လဲအိမ်ကလှုပ်တော့နေပါရဲ့ဒါပေမဲ့အဲ့ဒီအိမ်ကမိမစိတ်တဆယောဂရှိတယ်စိတ်တဆယောဂဟုတ်လားအေးလေအမြဲတမ်းသူ့ပစ္စည်းကိုသူများကခိုးမယ်လို့ထင်နေစိတ်တဆပေါ့ဒါကတော့လူတိုင်းပါပဲအေးခတ်တာကတော့ငါကသူ့နဲ့လုံချီစင်တူချုပ်မိတယ်ဒါကတော့ညီကမတတ်မရသွားလှုပ်တာ哦ဘာဖြစ်လဲအေးငါတို့လည်းပတ်စံပြီးဝဲဝဲတာပဲအဲ့တော့ဘလို့ဖြစ်လဲပြောပါဦးဘလို့ဖြစ်ရမလဲသူ့လုံချီပြတော့ငါဆွဆွဲတာပေါ့သူ့လုံချီကပြန်မတွေ့တော့ဘူးလားမတွေ့ဘူးအေးနောက်ဖေးမှာလမ်းထားတာပလတ်စတစ်ကောက်တဲ့လူကရုပ်သွားလေဟော့တော့ဖြစ်မှဖြစ်ရလေဒါပေမဲ့ကြည့်ရင်တိတာကြီးပါအေးဒါနဲ့နောက်တော့ဘလို့ဖြစ်သွားတယ်လဲဘလို့ဖြစ်ရမလဲပြန်လာခဲ့တာပေါ့ဒါဆိုလဲပြီးတာပေါ့အေးညီကမစိတ်ညစ်နေရလဲလောကမှာငါ့ကိုခိုးလို့ဆွဆွဲတာလောက်စိတ်ဆိုးတာမရှိဘူးအေးစိတ်ဆိုးလို့ရောဘာတက်နိုင်မှာလဲအင်းလေမတက်နိုင်ပါဘူးအဲလစ်စိတ်ပြတ်တာကိုဒီတစ်ခါတည်းပဲမြင်ရသည်သို့တော့ဗာတက်နိုင်ပါလေတို့စဉ်အသင်းရှိကိုကားတစ်စင်းဆိုင်လာ၏ကားပေါ်မှမိမကြီးနှစ်ယောက်ဆင်လာသည်ဒီနေ့ဖို့ဘလို့လူမျိုးပဲလာခေါ်ခေါ်ငါလိုက်သွားမယ်အဲလစ်ကပြောပြီးဆ ्याम ကြီးစပွဲစီရှောက်သွားနေ၏နော်ဆယ်လီကအံ့ဩစွာငေးကြည့်နေလေ၏အဲလစ်ဘာကြောင့်စိတ်လျှော့ရသလဲသူတော့ယခုထိစိတ်မလျှော့သည်သူ့စိတ်တွေယော့သွားရင်းလဲချက်ချင်းပြန်တင်ထားစမည်တကယ်တော့လေဒီလိုပဲဖြစ်ရမှာပေါ့သူတို့မှာဘဝတစ်ခုတည်းအတွက်အသက်ရှင်နေရတာမှမဟုတ်တာသူတို့လုပ်ခဲ့တဲ့ပြဿနာတွေဟာနောက်မှကြံခဲ့သေးရဲ့လीဥပမာသားသမီးတွေပေါ့အနည်းဆုံးသူတို့အတွက်တော့အာတင်းထားရအောင်မယ်လीသူတို့အတွက်ညှဉ်းနှံခဲ့ရသည့်ဘဝလေးတွေကိုပြန်လည်လန်းဆန်းလာအောင်လုပ်ပေးရမည်တာဝန်ရှိသည်ဒီအတွက်အာတင်းထားမှဖြစ်မည်အဲ့လစ်ဒီတကယ်ပင်ဆ ्याम ကြီးစပွဲနာမှာကန်နေလာခဘလောက်လဲလူပဲနှောင်လဲသူမမေးတော့ဘာတွေလုပ်ရမလဲသူမှုဟန်မတူတော့အဲလစ်ပါကြောင့်အေးတကြီးအလုံးလုံးချင်းနေတယ်လဲညာမကြမီအဲလစ်သည်ထိုမိမကြီးနှောင်နောက်ပါသွားလေနော်ဆယ်လီဤနားမှာထောင်ထားတော့ထီးကိုလာယူရင်နော်ဆယ်လီကိုပြုံးပြိုင်းအဲလစ်ဤဤတို့တော့အပြုံးကိုလဲနော်ဆယ်လီတခါမှမမြင်ဘူးခဲထူချလိုက်တဲ့အပြုံးနော်ဆယ်လီအတိတ်ပဲမဖွင့်တဲ့ဘာနဲ့အလားတန်တူတန်နီးဆိုတော့ကြည်ပွဲပြိုင်ပွဲတွေမှာရှုံနေသွားတော့ခါအားပေးနေတော့နောက်ကလူတွေကိုကြည့်ပြီးပြုံးပြလိုက်တော့ပြုံမျိုးပင်နီးနော်ဆယ်လီလဲထို့တို့တော့ပြုံမျိုးကိုပြုံးခဲ့ဖူးပါသည်ရစ်ချတ်တို့အိမ်မှာတာမီနှစ်ယောက်အနေကြလာတော့တမီဂျူနာအတွက်စဉ်းစားရပြန်သည်အံ့ဩစရာကောင်းသည့်ဟာရစ်ချတ်၏အဖေနဲ့မိသည်တမီဂျူနာအကြောင်းကိုမမေးတော့ဘီရုပ်စွာဆုံးကြီးကြီးဒေါ်လာစိန်ကလည်းမမေးအတတ်နိုင်ဆုံးပြဿနာရှင်းချင်ရွေပဲလာတော့မသိသူတို့ရဲ့အသွေးသားကိုလည်းသူတို့ခင်တွယ်စိတ်ရှိဟန်မတူ
နော်ဆယ်လီမအိုပင်ကိုခဏပြန်ဖို့ပြင်ဆင်ရသည်အဲ့လောက်ကိုကုန်းလုံးဖို့ကလွယ်၍ဘာခွင့်ရင်းများမပြီးတော့ရောက်ခမစီမှာနော်ဆယ်လီခွင့်ပန်ရသည်သွားတာတော့ဟုတ်ပါပြီငါလည်းကောင်းကောင်းနေမကောင်းတော့ဒီမှာဘယ်သူလုံးမလဲနော်ဆယ်လီရောက်လာခဲ့ပြီးနောက်သူတို့အိမ်မှာထမင်းချက်ကိုအလုံးမထုတ်ခဲ့သည်ဧည့်သည်လာရင်အိမ်ရှိသူမထွက်ရတော့လဲဧည့်သည်ဒီဝေယဝစ္စကိုနော်ဆယ်လီကအမြဲတမ်းလုပ်ပေးရသည်ဧည့်သည်တွေကဥထွန်လာဖြူကြီးဧည့်သည်များပင်ဖြစ်၏ကိစ္စထူးထူးထွတ်ထွတ်မရှိတော့လဲအမြဲတမ်းမှန်မှန်လာကြသည်အလောက်ကင်ကြောင့်ပြောကြဆိုကြသည်အလောက်ကင်ကြောင့်မဟုတ်သည့်အခြားကြောင့်တွေကိုလည်းပြောကြသည်ပြီးတော့စားကြတောက်ကြသည်ရီကြမောကြသည်ဝိုင်းဖွဲကြသည်ထို့အခါအားလုံးဤဝေယဝစ္စကိုလုပ်ပေးရသူကနော်ဆယ်လီပင်ဖြစ်၏စားစရာတောက်စရာပြင်ပေးရသည်လိုအပ်သမျှကိုဖြည့်ဆည်းပေးရသည်လူကြီးလူကောင်းဆိုသောသူများ၏မျက်လုံးများยีเวหม่อมไม้ตัวเม็ดลงมาโกช่างอยู่ตู้เวตยาโกตูส่องเยยาติอุทรลาผู่ติโนเซลีโกซิซิมะเปมจีดอเลโนเซลีอีสิทธิ์แท้กะตู้เม็ดลงมาโกโลโลเมียนเนยายียีเวหม่อมไม้ตัวเม็ดลงมาอะทินทีตัวเม็ดลงมา2ရက်3ရက်တွင်จม่าเปลี่ยนลาบะเมตะมี้โอล้วนโลโนเซลีโกต้าลุมะรอมันตีหันตูอีริชัดเปลี่ยนลามาตั้วบาลาตูหาขึ้นผู่มาบ่ฮอดบูบาผิดโลเลตูหาตะมี้โกบ่ฉิบบูลีตุตามาตุตาดาเนไอ้นี่ตะมีอ่ะนอเซลีอ่ะดอมะเซนโกสักคะเนมอจีไลดินอเซลีอิสู้ชะดอเม็ดลงมะโกจีบีดอมะเซนตั่นตวาดิเอลีตวาชินเลตวาบ่ดอมะเซนกะนอเซลีโกเงิน50ทุบปีไลตุละนะเผ็ดโกอาโกบีอะลุโลยินดาวมาดีแทมะกะงวยจีโกยะไนมาเยดีเอ็งวนยอกลามาตุตั่วเอ็งจีลีตะซานะซาตาด้วยเอ็งจีลีตะซานะซาก็ลวยยีบาเมียมายาเคตะคาเตียนโนริชัดก็งวยซะลีเนเนบะบาซุนเจดีดาก็แลตูเสยยามาโนเซลีโรมาอะชะเนไตขาโกอะผัดเซยันโกขันนาเนลุอาโกสติยาอีอีขွင့်เยโกยาชีพูตั่วเปนมหากรุณาดอရှင်เมียโกเจซุติเนียาลีเตมอซีลายินตาสันนีทุงโกมวยเคยาเตผิดโกตริยาดียะคูรอตาโกป้ายอยู่ตูเปลี่ยนละแค่ดิอเผนี่มิถวยดิตูอี้อ่าวเวโกฉีจู้มิลออเป็ดติมิลอตะมี้จูนาดิตูโกเม็ดลงเซมยาเนจีเนออมิลอตูอี้นอกซงยีเหวแจ็ดดิตะมี้ตั่วผิดดิโกตะมี้ติเลมิตะนี้นี่มารอตะมี้ติบาเลมิยะคูรอตูดีลาตาลายะดิตะมี้ตั่วบาตะคูญามาปาโทตั่วตะมี้ยะแลจินแนมิมะหออเผยะแลจินแนมิมะหอมีถวยก็เลยจีผู่มีมะทินตลอดตูอี้โจปั้นฉะมะทีคีตั้วตูยောက်หนีบีโซราตูรู้โกเปาะปะยาอูมีตู้หยินแท้มาตันยาตัดฉะตวยโกรอพ้องกวยทายาเปมีล้ายนี่ทีตะไล่เล่ลูลนลุช้านี่ทีโมจาทะภิ่นตีนม้อโกกาถาตอยั่วตีอาตะเพ็ดเพ็ดลุขานี่ทีต้าโกยินขวยมาตินจัดสวาปี้ผัดทาทีตู้ตั้วดีต้าทีมหาสีมหาทวยเปนဖြစ်ไปทีตลอดตาดีตูรุโลอะเต้นะลุมะมาจ่อบาซีนี่ตาดีตูระบามิงกะเล่โกไหน่เส่ญินปันตออภิเมียวมะหยอกบาซีนี่ตะมีดีเลยตูระบาอี้ไหน่เส่ญินปันชิงขันยาตอบัวเมียวโตมะหยอกบาซีนี่โอพะยาทะคิงอะจะนอสุตองตอสกาโกนาถองตอมูบาอะตะนารอขันตอคาช่องยี่นี่ตอมูบานี่จี้ชูนาถองตอมูบาနားဆင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။နောက်လာမယ့်အပိုင်းဆက်များကိုလည်းစောင့်မျှော်နားဆင်ပြီးကြပါဦးနော်။Done out so Kiyame hey Dime a diam Nya ta lun le chin a pui Aro yen hey